အားလုံးမင်္ဂလာပါအလားလိုက်အင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်တို့ရဲ့အလားလိုက်အင်တာတိန်မန့်ကနေစီစဉ်အလားအသစ်တွေကိုစင်စစ်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေနဲ့အားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လုပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတော့ကျွန်တော်တင်ဆက်ပေးမှကြံပါလေရတော့ချစ်စနီနန္နာလိုင်းနဲ့ သူ့ရဲ့မင်္ဂလာဦးညအတွေ့အကြုံလေးကိုဟာတာလေးနှောပြီးပြောပြခဲ့တဲ့ဦးစေတီဟာအကြောင်းဖြစ်ပါတယ်ပရိသတ်ကြီးဦးစေတီဟာနဲ့မင်းသမီးကြီးနန္နာလိုင်းတို့ကတော့ချစ်စရာကောင်းတဲ့သမီးလေးတွေနဲ့အတူပြောစရာကောင်းတဲ့မိသားစုပွားလေးကိုပိုင်ဆိုင်ထားကြတာပါမိသားစုရဲ့တနေ့တာလို့ဆောင်ချက်တွေနဲ့သမီးလေးတွေရဲ့ချစ်စရာကောင်းတဲ့အပြစ်မှုလေးတွေကိုလည်းပရိသတ်ထံမှာကြာခဏမျှဝေလေ့ရှိကြပါတယ်
ီးစေချင်တာပါဆိုကသူ့ရဲ့ဖြစ်ပျက်လေးများကိုဟာသနောကတင်ပေးနေတာဖြစ်ပါတယ်အခုတစ်ခေါက်မှလည်းချစ်ဇနီးနဲ့သူ့ရဲ့မင်္ဂလာဥညတွေ့ကြုံလေးကိုဟာသနောကပြောပြခဲ့ပါသေးတယ်မင်္ဂလာဥညကျွန်တော်ကတော်ရုံဖြားတာလို့ဆိုစေးမတော်ဘူးရေးတော်ပြီးပဲကုတာအဲ့ဒါကြောင့်အခုချိန်ထိပါစေးတော်တော့ကျွန်တော်အတွက်အရန်ပြင်းတယ်လို့ဖြစ်နေတယ်နာနာနဲ့ယူပြီးပထမဆုံးညမှာအိတ်ခါနီနာနာကကျွန်တော်ရှေ့မှာဝန်းတော့စေးတောက်လိုက်ရောစေးတောက်လိုက်မှရှိတဲ့ကျွန်တော်ကဘာလို့လဲမေးတော့မနက်ကစားထားတာများလို့ဖြေတယ်လေကျွန်တော်လည်းသူနဲ့အတူစားထားတာပဲဆိုပြီးယူတောက်လိုက်ပါလိမ့်ရောပုံမှန်မနက်မှသွားမဲ့ဝန်းကတောက်ပြီးခဏအကြာမှာအစွမ်းတွေပြတ်လိုက်တာအိမ်သားတွေကမထွက်နိုင်တဲ့ဘဝရောက်သွားလိမ့်ရောမင်္ဂလာဦးညကိုအဲ့ဒီလိုသာပုံဆုံးသွားလိမ့်တည်းပေါ့ဗျာဦးစိုးကဟာသနော်ပြီးပြောခဲ့ပါသေးတယ်ပိတ်တက်ကြည့်ရောနာနာနဲ့တို့အတွဲလွဲအချိုးချောပြန်တွေ့နိုင်ရည်နေရတဲ့ဘဝရဲ့အမှတ်တရလေးတွေကိုပြောပြခဲ့ပါအောင်နော်ကိုဗစ်ကြောင့်ဆင်းရဲနေရတဲ့အပူတွေလျှော့ကြပြီးကျန်းမာရွှင်လန်းနိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်